Okay ခုသင်ခန်းစာမှာ PID control လုပ်တာလေးကိုလေ့လာကြည့်အောင်အရင်ဆုံးဒါကျွန်တော်တို့ရဲ့ PID tuner software ပေါ့နော်သူ့ကိုဘိန်းနှလုံးအတွက်ကျွန်တော်တို့ချိန်ပြီးတော့ HTML Studio ကနေ PID control လုပ်လို့ရအောင် program ရေးထားတယ်အမူလ firmware က code တင်နဲ့အတူတူပါပဲအဲ့ဒီထဲကမှီးပြီးရေးထားတာပေါ့နော်အခုကျွန်တော် build လုပ်လိုက်မယ်build လုပ်ပြီးတဲ့အခါကျွန်တော် micro controller ကိုကျွန်တော်တက်လိုက်မယ်တက်ပြီးတော့ firmware ကိုကျွန်တော် flash ထည့်လိုက်မယ်ဒီမှာကြည့်ရင် SG link ဒီဘက်ခါနဲ့ဒီမှာရောက်နေပြီဟုတ်ပြီကျွန်တော်ဒါဆိုရင် flash လုပ်လိုက်နော်ဒီမှာ trace တော့ဖွင့်ထားတယ်ဒါပေမဲ့အဲ့ဒီကောင်မသုံးပါဘူးဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကိစ္စပြီးတော့ firmware ထည့်ပြီးပြီ PID control လုပ်ကြည့်အောင် okay ဒီကောင်ကို minimize လုပ်လိုက်မယ်ပြီးရင်ဒီမှာ HTML Studio ဆိုတဲ့ကောင်လေးရှိတယ်အဲ့ကောင်ဖွင့်လိုက်ပါအဲ့ကောင်ဖွင့်လိုက်တဲ့အခါကျတော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ display ပြမယ် variable တွေရွေးပေးရမယ် write လုပ်ချင်တဲ့ variable တွေရွေးပေးလို့ရအောင်နော်save ထားပြီးလည်းပြန်ဖွင့်လို့ရတယ် run ချင်တော့ဒါလေးနှိပ်လိုက်ရုံပဲကျွန်တော်အခု swd နဲ့ပဲချိန်ထားတယ်အဲ့ဒါကြောင့်ဟုတ်ပြီဒါဆိုရင်ကျွန်တော် new ဆိုရင်ဒါဆိုရင်ကိုအသစ်ထည့်ချင်တဲ့ new variable တွေထည့်လို့ရတာပေါ့နော် delete လုပ်ချင်လို့ရှိရင်ဒီကနေ delete ဆိုပြီးဖြတ်လိုက်လို့ရတယ်အခုဆိုရင် input ကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ရဲ့ HTML file နေအောင်ပြီးမယ်ခုနကကျွန်တော်တို့ build လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့် HTML file တွေကရှိပါတယ်အဲ့တော့ကျွန်တော်ရဲ့ workspace က desktop ပေါ်က report ထဲမှာဒီထဲက workspace ထဲကဒီ PID tuner ပေါ့နော်ဒီ object ဆိုတဲ့ကောင်လေးရှိတယ်ဒီထဲမှာasap ဆိုတဲ့ file လေးရှိတယ်အဲ့ကောင်လေးကိုရွေးပေးလိုက်မယ်ဒါဆိုရင် variable တွေကြာလာပြီကျွန်တော်ဒီထဲမှာဘာတွေလိုချင်လဲဆိုတော့ display ပြဖို့က right motor ရဲ့ desire rpm လိုချင်တယ် left motor ရဲ့ desire rpm လည်းလိုချင်တယ်ပြီးတော့ accurate rpm လည်းလိုချင်တယ်ဒီကိစ္စမှာတော့ left motor ရဲ့ accurate rpm ကို c accurate rpm လို့ရေးထားပါတယ် right motor ရဲ့ accurate rpm ကို b accurate rpm ပေါ့နော်ပြီး import ကိုနှိပ်လိုက်ရင်ဒီထဲရောက်လာပြီနောက်ဒီထဲရောက်လာရင်တော့ color လေးတွေရွေးပြီးလို့ရအဲ့တော့ color လေးရွေးပြီးတော့ရဆိုတော့ကိုရထားလိုက်ပေါ့နော်အဲ့တော့ right variable ကိုကြည့်မယ် right variable မှာကျွန်တော်တို့ဘာတန်ဖိုးတွေထားခြင်းလဲဆိုတော့PID တန်ဖိုးတွေထားခြင်းလဲအဲ့တော့ right motor အတွက် PID တန်ဖိုးleft motor အတွက် PID တန်ဖိုးတွေကို import လုပ်ပြီးလိုက်เนาะimport လုပ်ပြီးလို့ရှိရင်ဒါဆိုရင်ပြီးပြီပေါ့เนาะပြီးပြီဆိုတော့ကျွန်တော်အခု right motor ကိုအရင်ဆုံး PID ကျွန်းကြည့်မယ်เนาะ right motor ကို PID ကျွန်းမယ်ဆိုတော့ဒီမှာကျွန်တော် desire rpm တွေလည်းထည့်ဖို့လိုသေးတယ် desire rpm က display မှာလည်းထည့်မယ် right မှာလည်းထည့်မယ်เนาะ right desire rpm ရဲ့ left desire rpm ရဲ့ okay import လုပ်လိုက်မယ် okay close ပေါ့เนาะright rpm တော့တကယ်တော့ကျွန်တော်PID နည်းနည်းချွန်ထားပြီးသားအဲ့တော့သူ့ရဲ့ kb gain ကဘယ်လောက်လဲဆိုတော့25ရှိပြီးတော့ki ကတော့0ပဲ sorry kb က25ဒီမှာ kd gain က 1.5 ဆိုပြီးခုနကကျွန်တော်စမ်းထားဦးတယ်အဲ့တော့ဒီကောင်တော့ကျွန်တော်0 assign လုပ်တာเนาะမပြီးတဲ့ဘာမှဖြစ်ပါ run မှာပဲဖွင့်လိုက်ကြပါ okay ဒီမှာဆိုရင်တော့ variable viewer ပေါ့เนาะ variable viewer လည်းထည့်ချင်တဲ့ကောင်ဆိုကျွန်တော်အခု right ကိုထည့်ချင်တယ်ဆိုတော့ဒီမှာ send to ဆို variable viewer 1เนาะပြီးတော့ now variable viewer 1နဲ့ကိုပါထည့်မယ်ဆိုတော့ right ရဲ့ accurate rpm ထည့်ပြီးတော့ right ရဲ့ desire rpm လည်းကျွန်တော်ထည့်မှာပေါ့အဲ့ဒါဆို right ရဲ့ desire rpm ထည့်မယ် send to variable viewer เนาะဟုတ်ပြီဒီ display variable ၄ခုရှိတယ်ဒီ၄ခုတွေက right desire ရဲ့ပြီး accurate rpm ကိုဒီမှာ variable 1နဲ့ထည့်ထားလိုက်မယ်အဲ့တော့ variable 1နဲ့ထည့်ထားပြီးလို့ရှိရင်ကျွန်တော်တို့ဒီ right rpm ကိုကစားကြည့်တာပေါ့နော်အဲ့တော့ကျွန်တော်ဒါဆိုရင် run cloud လေးကိုနှိပ်လိုက်မယ်ဒါဆိုရင်စပြီးတော့ run သွားပြီ display မှာလာပြနေပြီသူတော့ right desire rpm 0ပဲရှိသေးလို့ motor မလဲသေး desire rpm 50 rpm ထည့်ပြီးလိုက်မယ်ဒါဆိုရင် PID ကပြေးတော့တာကိုမြင်ရမယ်ဟုတ်ပြီဒါဆိုရင်ဒီမှာမြင်ရတာအရင်နေနေသေးတယ်အဲ့တော့ဒီမှာကျွန်တော်ရှင်းရှင်းလင်းလင်းမြင်အောင်60 rpm ထိပဲထားလိုက်မယ်0 to 60ပေါ့နော်PID ဘယ်လိုလိုက်မလဲတစ်ချက်ကြည့်အောင်
okay လိုက်တော့လိုက်တယ်ဟောနော်လိုက်တော့တဘောမကြသေးဟုတ်ပြီဒါဆိုရင်ဒါကိုဒီလိုနည်းနဲ့ကြည့်လို့ရတယ်လို့ background နဲ့လည်းကြည့်လို့ရတယ်နော် background နဲ့ဆိုရင် overshoot ဘယ်လောက်ကျော်သွားလဲမြင်ရမှာပေါ့နော်ကောင်းကောင်း50 rpm ဆိုနော် overshoot မရှိဘူးနော် rising time နဲ့နည်းနည်းနှီးနေတာနော်ဒါက right side ရပါဟုတ်ပြီဒါဆိုရင်အခု PID တန်ဖိုးတွေကိုထည့်ကြည့်အောင်ကျွန်တော်ပထမတစ်ခါကျူးလာတာက motor အတွက် KB gain ကဘယ်လောက်လဲဆိုတော့ 25.0 ရဲ့KI ကတော့မရှိဘူးဘလို့အသေးဘူးကောင်းတယ်အဲ့တော့KD gain ကတော့ 1.5 ပေါ့နော် okay အဲ့တော့ဒီတန်ဖိုးထည့်လိုက်ပြီဆိုတော့အခု desire RPM ပေးကြည့်အောင်เนาะ desire RPM ပေးမယ်ဆို50ပဲပေးလိုက်မယ် okay တက်တာမြန်တော့ rising time ကမြန်လာเนาะဒီမှာ curve နဲ့ကြည့်ကြည့်မယ်ဆိုရင်လည်းပြန် short လိုက်မယ်0 50 RPM okay rising time ကနည်းနည်းတက်လာတယ်လို့ယူဆပါတော့เนาะ steady state error မရှိသလောက်နေတယ် okay ဟုတ်ပြီ0 RPM ပဲထပ်ပေးလိုက်မယ်ဟုတ်ပြီဒီတစ်ခါကျွန်တော် variable viewer နောက်တစ်ခုထပ်ပြီးတော့ဖန်တီးကြည့်မယ်အဲ့တော့ add viewer ဆိုရင်ဒါဆို viewer 2ပေါ့နော် viewer 2ရဲ့ကမှလည်းသူက0 to 60ဒီပဲပေးထားမယ်0 to 60ဒီပဲပေးထားပြီးတော့ viewer 2ရဲ့ကိုဘာထည့်မလဲဆိုတော့ left arm motor ကိုထည့်မယ်နော် left motor ကိုထည့်မယ် viewer 2ပေါ့နော် okay ဒါဆိုရင် left motor ရဟုတ်ပြီအဲ့ဆိုရင် left motor ကိုလည်းကျွန်တော်စမ်းကြည့်အောင် actual design ကိုကျွန်တော်50ပေးကြည့်မယ် okay design 50ပေးတိုင်းမဲ့เนาะresponse time ကအရင်ကိုနေလုံးအောင်ကြည့်ရကျွန်တော်မကြိုက်ဘူးအဲ့ဒါဆိုဒီမှာဒီကောင်ကို background နဲ့ကြည့်ညော background နဲ့ကြည့်ရင် left side ကို50ပေးကြည့်အောင်เนาะမရောက်နိုင်ဘူးဖြစ်နေเนาะမရောက်နိုင်ဘူးဆိုတော့ကျွန်တော်အခု KB gain ကိုတိုးပေးမယ် okay ဒါဆိုရင်တော့ကျွန်တော်တို့ paper bay ကိုအရင်ဆုံးပြန် tuning လုပ်ချင် paper bay ကနည်းနည်းတော့နောက်ကျညာဘ bay ကိုစမ်းကြည့်အောင်ညာဘ bay ဆိုရင်တော့ညာဘ bay ကတော်တော်ကောင်းတယ်เนาะအဲ့တော့အခုဒီကောင်ကို background နဲ့ကြည့်အောင် background နဲ့ဆိုရင်ဒါ paper bay ရောညာဘ bay ရော background နဲ့ကြည့်အောင်เนาะအဲ့တော့ညာဘ bay က actual RPM ငြိမ်နေအောင်เนาะ BNI ကောင်းတယ်ဒီကောင်မကောင်းဒီကောင် fine tuning လုပ်ဖို့လိုသေးတယ်เนาะ gain တန်ဖိုးတွေစားပြီးတော့ငြိမ်တဲ့အဆင့်ကိုရောက်ဖို့လိုသေးတယ် okay အဲ့တော့ကျွန်တော်ဒီ file ကိုကျွန်တော်တို့ရဲ့ project folder ထဲမှာပဲစေထားပါမယ်file save ဆိုတော့ desktop ထဲက report ထဲက audit ထဲကဒီထဲမှာစေထားမယ် PID tuner ဆိုပြီးတော့ PID DUN tuner ဆိုပြီးတော့kilo chin E32 ဆိုတော့ဒီတစ်ခါ33ချင်းမြောက် commit ထုတ်မယ်ဒီတစ်ခါ PID okay ပေါ့နော်အဲ့တော့ git commit edit 33ချင်း twist နဲ့ ross နဲ့က okay သွားပြီFK ကတော့ not text သူကမဆန်းသေးဘူးအခုပါ okay သွားပြီလေဆိုတော့ PID controller เนาะPID controller okay ပေါ့เนาะ PID controller software ရှိပြီးသွားပြီဟုတ်ပြီဒါကိုpush လုပ်လိုက်မယ်